တတွေးတစ်ပေါင်းနဲ့ပိတ်တာကောင်ဒီဇလန်ရဲ့အစကတော့ကိုနိုင်တယောက်ဇာတိမြေကိုပြန်ဖို့ခီးထွက်လာခဲ့ပါတယ်ကိုနိုင်ဟာအလုပ်တွေကြိုးစားပြီးစုမိဆောင်မိတဲ့ငွေလေးတွေဘောနက်စရတဲ့ပတ်ဆက်တွေကိုမိဘတွေလက်ထက်အပ်ဖို့ယူရပြီးပြန်လာခဲ့တာပါဒါပေမဲ့ကန်ဆိုးကျင်တော့စီးလာတဲ့ကားကလမ်းမပြတ်သွားတာကြောင့်ကိုနိုင်တို့ရွာကိုရောက်တဲ့အချိန်ကည9 နာရီကျော်နေပါပြီကိုနိုင်တို့ရဲ့ရွာလေးကမြို့နယ်အတော်လန်းနဲ့ခေါင်းပါတဲ့နေရာမှာရှိပါတယ်ဈေးကနေငါလာတဲ့ဆိုင်ကယ်ကယ်ရီသမားကလည်းရွာဝင်ဝအထိပဲပို့ရတာမို့ကိုနိုင်တယောက်ရွာထဲကိုချီချင်းပဲဆက်ရှောင်ဝင်လာခဲ့ရပါတယ်ဒီနေ့ကျမှရွာကြီးကပုံမှန်မဟုတ်ပဲတိတ်ဆိတ်ချောက်ကန်နေတယ်အိမ်အများစုကမိရမိတ်ထားပြီးရွာသူရွာသားတွေဘယ်ရောက်ကုန်ကြလဲမသိပါဘူးကိုနိုင်တယောက်တွေးရှောင်ရင်းနဲ့မကြခင်မှာပဲရှေ့ကနေလူရိတ်တကူရိုင်နေတဲ့လမ်းလျှောက်လာတာကိုတွေ့လိုက်ရတယ်ကိုနိုင်တယောက်မျက်လုံးကျင်းပြီးအမောင်ထဲမှာတိကျကြည့်လိုက်တော့အရီလူကရွာကတထိတ်ကြီးဥပဒေဖြစ်နေတာပါပဲဥပဒေဆိုတာရွာမှာချမ်းသာဆုံးတရေဖြစ်ပေမဲ့စိတ်သဘောထားကတော့အရင်ကစီနေပြီးသူတစ်ပါးကိုအထင်သေးတဲ့သူပါဖះเจ้าကန်အောင်မရှောင်မဲ့တရေထွေးကျင်ထွေးတဲ့သူပါကိုနိုင်ရဲ့မိဘတွေကိုလည်းစင်းရဲလို့ဆိုပြီးရွှေရှာကတရေနဲ့ထွေးခဲ့ပူပါတယ်ဒါကြောင့်ကိုနိုင်ကသူ့ကိုသိမုံပြီးအဖက်ကိုမလုပ်ချင်တာပါဥပဒေကငိုရှိုက်ပြီးကိုနိုင်ရဲ့အနားကိုရှောက်လာပါတယ်ကိုနိုင်ကြည့်လိုက်တော့သူ့ရဲ့မျက်နှာကအတော်လေးကိုညှို့ငယ်နေပြီးဝတ်ထားတဲ့ဝတ်စားတွေကလည်းအစွန်းအထည်တွေနဲ့ပြည်ရင်နေတာပုံမှန်တရေဥပဒေရဲ့ပုံစံမျိုးတော့မဟုတ်ပါဘူးကိုနိုင်ကရွှေရှာတာကြောင့်ခြေလန့်ကျဲကြီးနဲ့ရှောင်ထွက်ဖို့လှုပ်လိုက်ပေမဲ့ဥပဒေကနောက်ကနေထက်ချက်မကွာလိုက်လာပါတော့တယ်ဥပဒေကဟေ့မောင်နိုင်ရပ်ပါအောင်ကွာဥပဒေရဲ့အတန်ကလေတိုးတန်လိုမျိုးတိုးတိုးလေးထွက်လာတယ်ကိုနိုင်ကဘာကိစ္စလဲဥပဒေကငါဖိုက်ဆောင်လုံးလို့ပါမင်းလက်ထက်ကရေတပလင်းလောက်တိုက်ဆမ်းမှာကွာဥပဒေကတနာစရာကောင်းတဲ့အတန်နဲ့တောင်းပန်ရှာတယ်ကိုနိုင်ကဒါကျွန်တော်တောက်လက်စရေတဝက်လောက်တောင်ကျိုးနေပြီခမည်းလူကကျွန်တော်စီကအကျွေးကြံကိုမတောက်ပါနဲ့ဗျာရီဆိုင်ရေအိမ်ပြန်တောက်ပါလားခမည်းအိမ်မှာအကောင်းစားတွေများကြီးရှိနေတာပဲကိုနိုင်ကညင်းပယ်လာရင်ရွယ်ပြီးပြောလိုက်ပါတယ်ဘလို့ပဲဖြစ်ဖြစ်ဒီဘဝမှာတော့ကိုရဲ့မိဘကိုသူရင်းနဲ့ထွေးခဲ့တဲ့သူအပေါ်စိတ်ကောင်းမထားနိုင်တာအမှန်ပါပဲဥပဒေကအိမ်ထဲဝင်လို့မရဘူးဒေါ်မြကငါ့ကိုပေးမဝင်ဘူးဥပဒေပြက်ဖြေတဲ့အတန်ကတုံညင်ပြီးရှိုက်တန်ပါနေသလိုကြောက်စရာကောင်းတဲ့တရေအတန်လိုမျိုးအော်မီတန်လဲပါနေတာမို့ကိုနိုင်တယောက်စသိမ်းထားသွားပါတယ်သူ့အိမ်သူပြန်လာတော့ဝေမရဘူးဆိုတာဖြစ်နိုင်ပါမလားကိုနိုင်တယောက်စိတ်ထဲမှာတွေးလိုက်မိတာကဥပဒေအရင်ကမကောင်းတာတွေလုပ်ခဲ့လို့ဝစ်လဲပြီးအိမ်ကလူတွေကလက်မခံတော့တာနေမှာပေါ့ပြီးတော့ကိုနိုင်ရဲ့စီကနေစာကျွန်းစားကြံတောင်းရတဲ့အထိဘွားပြက်နေရှာတာကိုဥပဒေတယောက်ဒီလိုနေမျိုးကြုံရလိမ့်မယ်လို့တကယ်ကိုထင်မှတ်ထားခဲ့တာပါဥပဒေကငါစားရေတငုံလောက်ပေးပါငါစားလို့ပါဥပဒေညညူအော်ဟစ်နေတဲ့အတန်ကဒီလိုချောက်ကြားစရာကောင်းလာတဲ့ပတ်ဝန်းကျင်မှာပိုပြီးကြောက်စရာကောင်းနေပါတယ်ကိုနိုင်ကတော့အိမ်ပြန်သွားကျုပ်ကိုလာမရှုံနဲ့ကိုနိုင်ကနောက်လည်းမကြည့်ပဲအတန်မမနဲ့အုံငေါလိုက်တယ်ဒီလူကရှေ့ကနေပိတ်ရနေတော့ကြည်ရတာမျက်စိစပွင့်မွေးဆူလာပါပြီဥပဒေကမောင်နိုင်ရဲ့ဦးတောင်းမမာတယ်ကွာဥပဒေကအတန်နဲ့ကြီးနဲ့အော်ဟစ်တောင်းမရင်မနာရန်လိုက်လာတယ်ကိုနိုင်လဲကိုမုန်းတဲ့သူကနောက်ကနေတောက်လျှောက်လိုက်ပြီးနောက်ရှက်နေတော့ဒေါသအကြီးကျယ်ထွက်ပြီးနောက်ကိုလှည့်အော်ပါတော့တယ်ကိုနိုင်ကသူများစီကတောင်းရသေးတယ်နော်ဘလို့တက်တီနဲ့ကျုပ်တို့စီကလာတောင်းတာလဲတကယ်ကိုမျက်နှာပြောင်တိုက်တာပဲအရင်ကကျုပ်ရဲ့မိဘတွေကိုဘလို့နှိပ်စက်ခဲ့လဲမေ့သွားပြီလားကျုပ်တို့ကဆင်းရဲပေမဲ့ကို့လုံအားနဲ့ကိုရှာဖွေစားတောင်းနေတဲ့သူတွေပြင်ပန်းလို့အသက်ထွက်မတက်ပဲအဲ့ဒါကိုခမားတို့လိုတရေကုန်ကန်ပြီးလာနိုင်ကြတယ်လာစော်ကားတယ်ကျုပ်တို့ကခမားစီမှာတမင်းတစ်လုံးတောင်လာတောင်းစားဘူးလို့လားကိုနိုင်တယောက်ပြောရင်းနဲ့ဒေါသတွေပို့ထွက်လာပါတယ်ဟိုအရင်ကတည်းကတီးခံလာသမျှအရာအလုံးရေကာတာကျိုးသလိုပောက်ကွဲထွက်ကုန်ပါပြီဥပဒေကငါတောင်းမမာတယ်ငါစားလို့ပါပေးပါဥပဒေကအာမရှိတော့တဲ့လူလိုရိုင်းနေနဲ့ရှောက်လာတယ်ညမောင်နေလို့မျက်နှာကိုသိချမမြင်ရပေမဲ့ကြည့်ရတာအတော်လေးကိုရုပ်ပြက်ဆင်းပြက်ဖြစ်နေမှသိကြပါတယ်သူရဲ့စိတ်ထဲလိုပဲရုပ်ကလည်းပြက်နေမှာပေါ့ကိုနိုင်ကခမ ्या ဆွေမျိုးတွေစီသွားတောင်းမှလားသူများကိုယ်လုံးကကြအထင်သေးပြီးတော့အခုမှလာတောင်းမှန်နေလို့ရမလားကိုနိုင်တယောက်ဒေါသလွန်ပြီးစိတ်ကိုမထိန်နိုင်တော့ပဲဥပဒေရင်ကသူတစ်ပါးကိုလှုပ်ခဲ့သလိုမျိုးပဲမြေကြီးပေါ်သွေးထွေးချလိုက်တယ်ဒါပေမဲ့အဲ့ဒီလှုပ်ရက်ကမျက်စိရှိမှတင်ကြောင်မက်ပွေကောင်းတဲ့အရာတစ်ခုကိုမြင်တွေ့ရလိမ့်မယ်လို့သူမထင်ထားခဲ့ပါဘူးဥပဒေကကိုနိုင်သွေးထွေးလိုက်တာကိုမြင်တော့မျက်လုံးတွေကမီးတောက်လိုအယောင်တွေလက်လာပြီးအငန်မရပြေးဝင်လာတယ်ကိုနိုင်လန်ပြီးထွက်ပြေးဖို့ကြိုးစားပေမဲ့ကြောက်စရာကောင်းတဲ့မြင်ကွင်းကြောက်ခြေလန်းတွေတုံကနေရသွားတယ်ဥပဒေပြေးလာရင်းနဲ့သူ့ရဲ့ခန္ဓာကိုယ်ကတဖြည်းဖြည်းကြီးထွားမြင့်တက်လာတယ်ဝတ်ထားတဲ့ဝတ်စားတွေကလေထဲမှာပြက်သွားပြီးအခုသူ့ရဲ့ရှေ့မှာပေါ်လာတာကတော့ကိုလုံးတီးနဲ့အကောင်ကြီးပါပဲဒရိတ်ဆန်အကောင်ပေါင်း100လောက်တင်းနေသလိုအပုပ်နှံတွေထောင်းကနေထွက်လာတယ်ခ
ခနာကိုကသွေးရည်လိမ့်တန်းထားသလိုညီရဲနေပြီးမိလောင်ထားသလိုပါပဲအရက်ကတစ်ပေထိပ်ပြတ်ထဲကျော်သွားပါပြီအတန်နဲ့ကြီးနဲ့စူးစူးဝါးဝါအော်ဟစ်လိုက်တာဝိညာဉ်ပါလွန်ထွက်မတက်ပါပဲအဲ့ဒီတတော်ကြီးကမြေကြီးပေါ်ဝင်ဆင်းလိုက်ပြီးကိုနိုင်ထွေးပြလိုက်တဲ့သွေးကွက်ကိုသူ့ရဲ့ပါးစပ်ပေါက်သေးသေးလေးနဲ့စုပ်ယူစားတောက်လိုက်တယ်ပြီးတော့ခေါင်းကိုခါရမ်းနေပြီးနာကျင်စွာနဲ့အော်ဟင်ကိုကျွေးနေတယ်ကိုရီခွေးလေးနေအောင်ကိုခန်းစားနေရရှာတယ်ကိုနိုင်တယောက်ကြောက်လွန်းလို့အသက်ကောအော်ဟစ်လိုက်မိတယ်ခြေထောက်တွေတောင်းနေပေမဲ့အသက်ရှင်ဖို့အတွက်အလိုလိုပဲစူးစမ်းပြီးပြေးမိပါတော့တယ်ဒါပေမဲ့မလန့်မကန့်မှာပဲခြေခောက်လဲကျသွားတယ်သွေးရည်ပြည်တွေနဲ့မီးလောင်ထားသလိုနီးရဲနေတဲ့အဲ့ဒီရွှန်ရှာပွဲတတော်ကြီးနဲ့အရန်နီးကဲသွားပါပြီအဲ့ဒီအကောင်ကြီးကမျက်လုံးပြူးကြီးတွေနဲ့စိုက်ကြည့်ပြီးပါဇက်ကိုအတင်းထိုးကတိုးဝင်လာတယ်ကိုနိုင်တယောက်လဲလိုက်ထားလိုက်နဲ့အော်ဟေးပြီးပြေးလာခဲ့တယ်အဲ့ဒီအချိန်မှာပဲလေးတစ်ချက်ဝှက်လဲသလိုဖြစ်ပြီးကိုနိုင်ကိုဆွဲထုတ်လိုက်သလိုခံစားရတယ်ကိုနိုင်တယောက်အရှိန်ရပြီးထားပြေးနိုင်ခဲ့ပါတယ်အနောက်ကနေပိတ်တာကြီးဥပါတင်ကတရွေ့ရွေ့နဲ့လိုက်လာတယ်သူပုံစံကမမြင်ရတဲ့လက်တစ်ဖက်ကဆွဲထားသလိုနှိကွေးလေးလံနေတယ်ဒါပေမဲ့သူ့ရဲ့ဆူရှာတဲ့အော်တန်ကတော့အုံနောက်ထဲထိစူးဝင်နေပြီးကိုနိုင်ကိုတတိလင်မတက်ဖြစ်စေပါတယ်ကိုနိုင်တယောက်ဘာမှမစင်စားနိုင်တော့ပါဘူးဒါပေမဲ့တစုံတစ်ခုကလမ်းပြလိုက်သလိုရွာဦးเจ้าကဇေယျဘက်ကိုရောက်သွားတယ်ဇေယျပေါ်မှာမီးရောင်တွေလင်းနေပြီးလူတန်းတွေကြားနေရပါတယ်နာရီခန္ဓာပြီးကစားပုံစံပါပဲကိုနိုင်ကလူယူတယောက်လိုပြေးဝင်သွားပြီးဆရာတော်ရဲ့ခြေထောက်ကိုဖက်ကလေချောင်းထဲကနေအော်ဟင်ကိုကြွေပါတော့တယ်ရေထဲကျတဲ့ငါပေါက်စားလေးလိုတုံရင်နေတာကြောင့်လူတွေအကုန်ထိတ်လန့်သွားကြပါတယ်ဝိုင်းကြည့်နေတဲ့လူအုပ်ကြားကနေကိုနိုင်ကအတန်တုံတုံနဲ့ပြောလိုက်တယ်ကိုနိုင်ကတင်းဥပဒေကြီးလာနေပြီကိုနိုင်ဒီလောက်ပဲပြောနိုင်သေးပါတယ်ဝိုင်းကြည့်နေတဲ့လူတွေအကုန်ကြားလိုက်ရတယ်အဲ့ဒီထဲကလူတယောက်ကဒေါသတကြီးနဲ့ဝင်လာပြီးကိုနိုင်ကိုဝင်ထိုးကြိတ်ပါလေရောဘုံကြီးရဲ့ရှိမှတော့အာမနာနိုင်တော့ပါဘူးအဲ့ဒီလူကမင်းပါဇက်ပုတ်ကွာငါဖေအတူပါမှာလာပြီးရန်ဆက်ဆိုင်ပြောရတယ်ပေါ့ဒီနေ့မင်းရဲ့ပါဇက်ကသွေးနဲ့ငါခြေထောက်ကိုဆေးပြစ်မယ်ကိုနိုင်ကိုထိုးကြိတ်နေသူကဒေါသတကြီးနဲ့အော်ဟစ်လိုက်ပါတယ်ဆရာတော်ကဟေ့ရက်ကြပါအောင်ဆရာတော်ကလှန်တာတယ်အဲ့ဒီတော့မှကိုနိုင်ကဘေးနားမှာပြင်ဆင်ထားတဲ့အတူပါအခေါင်ကိုလှမ်းကြည့်လိုက်မိတယ်အခေါင်ရှိမှာဥပဒေရဲ့တပ်ပုံကိုထင်းထင်းရှားရှားကြီးတွေ့လိုက်ရတယ်ကိုနိုင်တယောက်ကြောက်လွန်းလို့လိပ်ပြလွတ်မတက်ဖြစ်သွားပါတယ်ဒါပေမဲ့ပေါင်းမရှင်းပြဖို့အမရှိတော့ပါဘူးကိုနိုင်တယောက်ရှင်းပြစရာလည်းမလိုတော့ပါဘူးဘာလို့လဲဆိုတော့ချက်ချင်းဆိုသလိုပဲစူးရှားတဲ့အော်တန်နဲ့ကြီးထွက်ပေါ်လာလို့ပါပဲဇေယျအောက်ကနေလူတွေအော်ဟစ်ပြီးထွက်ပြေးလာကြတယ်ရုပ်ရုပ်သေးသေးဖြစ်နေတော့မှပဲหนีရဲနေတဲ့မျက်နှာကြီးတစ်ခုဇေယျထဲကိုတိုးဝင်လာတယ်အတန်နဲ့ကြီးနဲ့အော်ဟစ်နေပြီးမျက်လုံးပြူးကြီးတွေကမျက်ခွန်ထဲကနေကြကြမတက်လင်းနေပါတယ်အပုံနဲ့တွေလည်းလှိုင်ထွက်လာလို့လူတချို့ဆိုမခံနိုင်မဲမေးလဲကုန်တယ်တချို့ဆိုကြောက်လွန်းလို့သေးပါထွက်ကုန်ပါတယ်ပိတ်တာကြီးဥပါတင်ကဒါအဖေစားတယ်တောင်းစားပြရစီစားလုံးလို့ပါပါဇက်ပေါက်သေးသေးလေးနဲ့စကားပြောရင်းအစာတောင်းနေပါတယ်ကိုနိုင်ကိုထိုးချိတ်ခဲ့တဲ့သားဖြစ်သူကအဲ့ဒါကိုကြားလိုက်တာနဲ့ချက်ချင်းမေးလဲသွားတယ်ဆရာတော်ကအသက်ရှင်နေတော့ကဖះเจ้าကံမရှောင်သွေးထွေးခဲ့တော့တည်တဲ့အခါကျတော့လေဒီလိုပဲမတန်ရှင်းတာတွေကိုပဲစားတော့ရတဲ့ဘဝကိုရရတာပေါ့တိတ်ကိုတန်ဝေကရစရာပါပဲဒီနေ့တော့တခါကြီးနေတဲ့နေရာကိုသွားပါအောင်ကာမကုသိုလ်ပြုလုပ်ပြီးတဲ့အခါမှလာပြီးအမျှဝေတာတို့ခေါ်ပါတော့ဆရာတော်ကရေရွလိုက်ပါတယ်ကိုနိုင်ကနားဆွနေတော့အကုန်ကြားရပါတယ်အဲ့ဒီနောက်ဆရာတော်ကလက်အုပ်ကြည့်ပြီးမင်တာတုတ်ကိုရွတ်ဖက်တဲ့ဆဲပေးလိုက်ပါတယ်ပိတ်တာကြီးဥပါတင်ကငိမ့်သက်သွားပြီးခဏကြာတော့တဖြည်းဖြည်းနဲ့ပျောက်ကွယ်သွားတယ်ကြံခဲ့တာကတော့လူတိုင်းရဲ့မျက်ညံတွေကကြောက်စရာအတန်နဲ့ကြီးနဲ့အပုံနဲ့တွေပါပဲအဲ့ဒီညကဆရာတော်ရဲ့မေတ္တာနဲ့ကိုနိုင်တယောက်ကြောင်းမှာပဲအိတ်ခွင့်ရခဲ့ပါတယ်ဒါပေမဲ့ကိုနိုင်ကတော့အံဘက်တွေပေးနေတဲ့သူ့အင်ကြီးနဲ့တင်ငန်းတွေကိုရှော့ဖို့ရင်တညာလုံးဆရာတော်ရဲ့အနားမှာကနေရရှာတယ်နောက်ပိုင်းမှာတီးလိုက်ရတာကကိုနိုင်အိမ်ပြန်ရောက်တဲ့နေ့မှာပဲဥပါတင်ကရေးနေပြီးတည်ဆုံခဲ့တာဖြစ်နေပါတယ်အဲ့ဒီနောက်ပိုင်းနေကောင်းရတာတွေဆိုရင်လေတိုးတန်လို့ဆူရှာတဲ့အတန်တွေကိုကြားနေရတဲ့ဒါပေမဲ့ဘယ်သူမှတော့ဥပါတင်ကိုထပ်မမြင်ရတော့ပါဘူး